နေ့ဦးစင်းကဘာလေးပြောမလို့ဆိုတော့ရှင်ဒါလေးကိုရေးမိရတော့ကြာပြီပေါ့နော်ရေးထားပြီးတော့ပြောမယ်ဆိုပြီးတော့မပြောပြစ်ထားလဲပါတာပေါ့ဒီနေ့ကဟောတဲ့နေပြောမလို့ပေါ့ဒါတတရဲ့ဖြစ်ကြောင်းကြီးပေါ့လူမိုက်တွေကိုမရှိမြောက်ထိုက်ဘူးဆိုတဲ့အကြောင်းလေးပြောတယ်သူ့ရဲ့စာပေါ်ကလေးကဘာလဲဆိုလို့ရှိရင်မရှိမြောက်ထိုက်ရှိမြောက်လိုက်သူမိုက်ကိုတဲ့အဲ့တော့လူတွေတော်တော်များများဒီကနေ့ဘာတွေဖြစ်နေတယ်ဟုတ်ဆိုလို့ရှိရင်မရှိမြောက်တဲ့ပုံကိုယ်တွေမရှိမြောက်တဲ့ပုံကိုယ်တွေကိုရှိမြောက်နေတယ်အဲ့ဒီလိုရှိမြောက်တဲ့သီလပြည့်ပြားနေတဲ့သူတွေကိုနေရာကြီးတစ်ခုပေးပြီးတော့ဒါမနာလို့ဝန်လို့ပြောတယ်ဆိုတော့နေရာတစ်ခုပေးပြီးတော့ပေးလိုက်ပြီးတော့မှကိုကရှိမြောက်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီပုံကိုယ်တွေအတွက်ကျန်တဲ့သူတွေအတွက်မတန်မှဒုက္ခရောက်သွားနိုင်တယ်ပေါ့နော်မရှိမြောက်တဲ့ပုံကိုယ်တွေကိုမရှိမြောက်တာကအကောင်းဆုံးပေါ့ဒါတော့ဦးဇင်းတို့အမြင်လေးတွေပြောပြတာပေါ့ဒါလေးကဘာလေးနဲ့သွားသူတော့ဆိုတော့ဟိုဒါဇဒတ်မင်းကတခုသောဘဝမှာတင်စီဝမျိုးကောင်းသားဖြစ်တဲ့ဘဝမှာပေါ့ဒီဝရကိုဆရာတင်မှပြီးတော့ဒီဝရကိုဆရာတင်မိတဲ့အတွက်ကြောင့်မလို့ကြားသိကိုသွားပြီးတော့ဒါဇဒတ်ကကြားသိကိုဆရာတင်လိုက်တော့ဟိုကအတက်ကောင်းတက်မြတ်တွေတော့တင်ပေးလိုက်တာပဲအဲ့ဒီလိုတင်ပေးလိုက်တဲ့အတွက်ကြောင့်တော့ဇာတတကသူကတေနေတဲ့ပုံကိုယ်တွေကိုရှင်းအောင်ပြန်လုံနိုင်တဲ့အစွမ်းရည်ရှိတယ်ပေါ့အဲ့ဒီစွမ်းရည်ရှိတဲ့အတွက်ကြောင့်ဇာတတကဆွမ်းနာတော်ကကြားတေတွေဘာတွေကိုဇာတတကဒီရက်ရှိကနေပြီးတင်ယူလာပြီးတော့မှသူကဘာလုပ်တော့ဆိုလို့ရှိရင်နေတကာလှည့်ပညာတွေစုံတော့နေတကာလှည့်စေးတွေဘာတွေကုစေးတွေဘာတွေပညာတွေဒေါ်လာပညာတွေတက်လာတဲ့အတွက်ကြောင့်သူကစေးတွေဘာတွေစေးဝါးတွေလိုက်ကူတာပေါ့အဲ့ဒီလိုလိုက်ကူတဲ့အချိန်ကျတော့နောက်ကျတော့ဘာနဲ့သွားတွေ့တော့ဆိုရင်လူတွေဘာတွေကိုတွေ့နေတဲ့အချိန်မှာလူသေးတွေဘာတွေတွေ့နေလို့ရှိရင်သူကစေးလေးတိုက်တာသူစေးတိုက်လိုက်တာနဲ့တပြိုင်တည်းပြန်ပြီးတော့ကောင်းသွားကြတယ်အဲ့ဒီလိုကောင်းသွားတဲ့အချိန်ကကြတော့သူကဟိုသိပြုတာနောက်ကျတော့ခကြီးတွေဆက်သွားတော့ဘယ်ရောက်သွားတော့ဆိုတော့ကြားသိနဲ့သွားတွေ့တာဘယ်သူကကြားသိနဲ့သွားတွေ့တာတော့ဆိုလို့ရှိရင်ဒီဝရလောအဇတတကကြားသိနဲ့သွားတွေ့တာအဲ့ဒီလိုကြားသိနဲ့သွားတွေ့တော့အဲ့ဒီကြားသိကိုသူကစေးလေးတိုက်လိုက်တာသေးနေတဲ့ကြားကိုစေးတိုက်လိုက်တဲ့အတွက်ကြောင့်မသေးနေတဲ့ကြားကဘာဖြစ်တော့ဆိုရင်အသက်ပြန်ရှင်တယ်အသက်ပြန်ရှင်တဲ့အတွက်ကြောင့်မလို့ဆွမ်းနာတော်ကသူ့ကိုစေးကုပေးတဲ့အဇတတလောင်းသင်စီဝမျိုးကောင်းသားကိုဆွမ်းနာကြားသိကပြန်ကြိုက်တတ်တယ်အဲ့ဒါကြောင့်မလို့မရှိမြောက်တဲ့ပုံကိုယ်တွေမရှိမြောက်ထိုက်တဲ့ပုံကိုယ်တွေကိုရှိမြောက်လိုက်မယ်ဆိုလို့ရှိရင်မိမိကိုပြန်တတ်နိုင်တယ်ဆိုတဲ့စွမ်းရည်တွေရှိတယ်ဒါလေးကိုဦးဇင်းကဒီကနေ့ပြောရ